ဝနောက်ယေရှုသည်ရွရွာအားလုံးကိုလှဲ့လေ၍သူတို့၏ဝတ်ပြုစည်းဝေးကြောင်းများ၌တွင်တင်လျက်နိုင်ငံတော်နှင့်ဆိုင်သည့်ကောင်းမြတ်သောသတင်းကိုဟောပြောကယောဂအမျိုးမျိုးနှင့်အပြားအနာရှိသမျှတို့ကိုပျောက်ကင်းစေတော်မူ၏ကိုတော်သည်လူမှုပရိသတ်တို့ကိုမြင်လျင်သူတို့ပေါ်ကျင်နာစိတ်ရှိတော်မူ၏အကြောင်းမူကားသူတို့သည်သိုးရိမ်မရှိသောတိုးများကဲ့သို့စိတ်ပင်ပန်းနွမ်းနယ်လျက်အားကိုးရမည်ဖြစ်ကြ၏ထို့အခါကိုတော်ကရိတ်သိမ်းစရာများစွာရှိတော်လဲလှုပ်သားတို့သည်နေ၏ထို့ကြောင့်ရိတ်သိမ်းခြင်းအတွက်လှုပ်သားများကိုဆင်လွတ်ပေးတော်မူရန်ရိတ်သိမ်းခြင်း၏အရှင်ထံဆုတောင်းကြလဟုတပည့်တော်တို့အားမိန့်တော်မူ၏